Facebook အကောင့်မှာနာမည်ပြောင်းနေကိုတင်ပေးမယ်။တင်ရဲ့ Facebook အကောင့်မှာနာမည်ပြောင်းချင်တယ်ဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးပါ။ Facebook အကောင့်မှာနာမည်ပြောင်းဖို့အတွက် Facebook application တက်ကိုဝေမယ်။ဒီမှာအခုကြည့်မယ်ဆိုကျွန်တော်နာမည်ကဒီလိုပုံစံဖြစ်နေရနော်။ဒီမှာနော်ဒီလိုပုံစံဖြစ်နေရနော်။ဒီကောင်ကိုပြောင်းမယ်ပြောင်းကြည့်မယ်နော်။ဒီနာမည်ကိုပြောင်းကြည့်မယ်။ဒီနာမည်ပြောင်းဖို့အတွက်ကျွန်တော်အရင်ဆုံး setting ထက်ဝေမယ်နော်။ဒီအောက်မှာ setting and privacy ရဒီကောင်ကိုနေလိုက်မယ်။ပြီးရင်ဒီမှာ setting ကိုနေမယ်။ वो सैनी को नहीं डालना है डिलोले पोलाम आप फिर बारह दिमाग पास पर्सनल डिटेल्स है पासपोर्ट एंड सिक्योरिटी है ना चलो दिमाग सो ये पर्सनल डिटेल गुड नहीं लाए मैं दिमाग सो ही ना प्रोफाइल सो राशि अकाउंट नहीं लाए मैं दिमाग दी दी काउंट पे नहीं लाए मैं दिमाग नेम ना नेम नहीं आया होता तो आम है दिमाग ना नेम सो डिलो पाउंड फिर नहीं है ना दिखाऊंगा प्याऊ में प्याऊ हुआ अट्ठाईस सोई ကိုထပ်ချင်းနာမထပ်လို့ရနော်ကျွန်တော်ဒီမှာမက်ဆီလို့ထပ်လိုက်မယ်မက်ဆီမက်ဆီမက်ဆီဒီလိုထပ်လိုက်မယ်နော်မက်ဆီမက်ဆီထပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီဒီမှာဒီအောက်မှာကျွန်တော်တို့ဒီမှာ review change ရှိရနော်အကောင့်ကိုနှိမ့်လိုက်မယ်အကောင့်ကိုနှိပ်ပြီးကိုယ့်ရဲ့ facebook passport ရေးရမှထင်တယ်နော်ဒီဟာဒီမှာအိမ်ဆုံးဒီမှာ save change ကိုနှိမ့်မယ် name update successfully နော်ဒီမှာ name update နော် passport down ရေးဆင်အောင်မလုပ်ဘူးနော် name update ဖြစ်သွားပြီဒီမှာကြည့်နာမည်ချက်ချင်းပြောင်းသွားပြီ passport down ရေးဆင်အောင်မလုပ်ခတ်ဘူးနော်ဒီမှာ okay ကျွန်တော်ဒီဒီကောင်ကအမိုက်ကိုအရင်ဆုံးရှင်းလိုက်မယ်နော်ရှင်းပြဝင်ကြည့်မယ်ဒီမှာနော် mess mess ဒီမှာနော် mess mess ဆိုတဲ့နာမည်ပြောင်းသွားပါပြီနော်ဒီလိုပုံစံနဲ့ဖြစ်စုံမှာတင်ရဲ့နာမည်ကိုပြောင်းလို့ရမှာဖြစ်ပါတယ်ဒီမှာ 那新的是属于表来吧，比。